Hello, အားလုံးပဲမင်္ဂလာပါ။ဘိုးမားချင်းချန်နယ်လေးကနေကြိုဆိုပါရစေ။ဆိုတော့နောက်ခံကစားမားတွေကိုခေါ်ယူဖို့အပြင်းထန်ကြိုးပမ်းနေတဲ့ Chelsea ကလက်ရှိမှာ Napoli နောက်ခံကစားမားဖြစ်တဲ့ Kalidou Koulibaly ကိုခေါ်ဖို့အတွက်လက်ရှိမှာကစားသမားနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရသွားပြီဖြစ်တယ်လို့ကျွန်တော်တို့မကြခင်မှာ Napoli အသင်းနဲ့လည်း Chelsea တင်းရဲ့ဘက်ကသဘောတူညီမှုရတော့မှာပါ။ဒါဟာအင်မတန်ကို Chelsea တင်းနဲ့ကောင်းမွန်တဲ့အပြောင်းအရွှေ့လို့ကျွန်တော်ဆိုပါမယ်။ဒါကတော့လက်ရှိလိုတဲ့မှာ Fabrizio Romano ကတင်ဆက်ပေးထားတာပါ။ရိုမန်နိုကဗာပြောထားတဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့ချယ်ဆီတင်းရဲ့ဘက်ကတော့လက်ရှိလောလောဆယ်မှာဆိုလို့ရှိရင်ကူလီဘာလီကိုခေါ်နိုင်မှုအတွက်အင်မတန်ကိုနှိစက်မှုတွေရှိနေပြီပေါ့နော်။ကစားမားပြည်သူနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေလည်းရခဲ့ပြီဖြစ်တယ်လို့ကစားမားကို2029ခုနှစ်တည်တက်တန်းရှိတဲ့စာချုပ်ကိုပိုင်ဆိုင်သွားမှာဖြစ်ပြီးတော့တရားဒီကိုယူရို10သန်းခန့်တည်ပေးသွားရမှာဖြစ်တယ်ဆိုပြီးတော့ကျွန်တော်သိရတယ်။ချယ်ဆီတင်းရဲ့ဘက်ကလက်ရှိမှာတော့နာပိုလီအသင်းနဲ့ဆက်လက်ပြီးတော့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတာဖြစ်တယ်လို့ကူလီဘာလီကိုခေါ်ဖို့အတွက်ယူရို10သန်းခန့်နဲ့ခေါ်လို့ရနိုင်အောင်လို့အကောင်းဆုံးကြိုးပမ်းနေတယ်ပေါ့နော်။အကောင်းဆုံးကြိုးပမ်းနေတယ်။ဆိုတော့လက်ရှိလောဆယ်မှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ချယ်ရှိတင်းရဲ့ဘက်ကအချိန်အတိုင်းအတာတစ်ခုပဲလိုတော့တယ်။ဒီကစားမဖြစ်သူရဲ့အပြောင်းအရွှေ့ကိုအပြီးသက်ခေါ်ယူနိုင်မှာဖြစ်တယ်ပေါ့။ဆိုတော့လက်ရှိမှာကူလီဘာလီလိုကစားမမျိုးကိုခေါ်ယူနိုင်ခဲ့ခေါ်ယူနိုင်ဖို့အတွက်နှိစက်နေပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒါအင်မတန်ကိုဝမ်းသာကြပဲ။နောက်ဆိုတော့ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီကစားမဟာဘယ်လောက်ထိအရေးချင်းရှိတယ်လဲဆိုတာကျွန်တော်တို့အားလုံးလည်းသိပြီးသားပါအထူးသဖြင့်နောက်ကန်ကစားမဖြစ်သူတွေကိုဇက်တိုက်လက်လွတ်နေရပြီးတော့ဗောနောနောက်ကန်ကစားမဖြစ်သူတွေကိုဇက်တိုက်လက်လွတ်နေရပြီးတော့ပြန်အစားထိုးနိုင်ခြင်းမရှိတဲ့ Chelsea လိုကလပ်သီးမျိုးကခေါ်နိုင်မှာဆိုတော့ဒါ imminent ကို Chelsea တင်တဲ့ကောင်းမွန်တဲ့အပြောင်းအရွှေ့ပဲ Okay ကျွန်တော် Chelsea တင်တဲ့ကောင်းမွန်တဲ့အပြောင်းအရွှေ့ပဲဒါပေမဲ့လက်ရှိလိုတဲ့မှာ Chelsea တင်ရဲ့ပြည်တဲ့တချို့တော်တော်များများကကျွန်တော်လည်းတိတ်တော့သဘောမကျကြဘူးဗောမကျဘူးဆိုတာကကစားမကိုမဟုတ်ဘူးဗျကလပ်သင်းရဲ့ဘက်ကစာချုပ်ချုပ်မဲ့အနေထားကိုပေါ့သူတို့ကဘာကြောင့်လဲဆိုတော့လက်ရှိမှာကူလီဘာလီကို2029အထိပေါ့နော်ချယ်ဆီတင်းရဲ့ဘက်ကစာချုပ်ချုပ်ဖို့ကြံနေတာအခုလက်ကြီးက2020ဆိုတော့နောက်ထပ်5နှစ်စာချုပ်ပေါ့ဒါပေမဲ့လိုတင်မှာဆိုရင်ကူလီဘာလီအနေနဲ့လက်ရှိလိုတင်မှာအသက်က31နှစ်ကိုကျော်လာပြီပေါ့နော်ကျွန်တော်ဒါအဲဂျွန်လ20ရက်နေ့ကဒါ31နှစ်ပြည့်ခဲ့တာပေါ့ဆိုတဲ့အခါကျတော့အကယ်လို့နောက်ထပ်5နှစ်စာချုပ်ချုပ်တယ်ဆိုလို့ရှိရင်သူ့အသက်36နှစ်လောက်တွေရှိသွားမှာပေါ့အဲ့ဒီချိန်ကြီးနော်ကလပ်တင်းရဲ့ဘက်ကအဆင်မပြေလို့ရောင်းချခြင်းနေဆိုလို့ရှိရင်ကစားမကထွက်ဖို့ညှိနှိမ့်မယ်ဘာညာဆိုပြီးတော့ပြောနေကြတာဆိုတော့လောလောဆယ်မှာပြောချင်တာကကူလီဘာလီဟာကျွန်တော်တို့ဘယ်လိုပြောနာပိုလီမှာဒဏ်ရာကင်းကင်းနဲ့ကစားနိုင်ခဲ့တဲ့ကစားမဗျာသိလားနော်ကစားဒဏ်ရာမကြာခဏရတယ်ဆိုတဲ့ပုံစံမျိုးတွေအဝါကအနီးကမကြာခဏထိတယ်ဆိုတဲ့ပုံစံမျိုးတွေကျွန်တော်သိကြားလေးမရှိဘူးကစားမကမမထန်ထန်ကစားနိုင်တယ်နာပိုလီတို့ကကစားတဲ့ပွဲတိုင်းမှာတော်တော်လေးကိုအဆင်ပြေအောင်ကစားနိုင်တယ်ဆိုတဲ့ကြောင့်ကျွန်တော်ကတော့ဗောနော9နှစ်စာချုပ်ချုပ်လည်းပဲကူလီဘာလီတို့ကပြဿနာမရှိဘူးလို့ထင်တယ်ချယ်ဆီမှာနော်ဆိုတော့ဒါအပြင်ချယ်ဆီကဒီတယောက်နဲ့သူတို့တွေရက်တန့်လို့မရသေးဘူးသူတို့တွေခရစ်စတီယန်ဆန်ကိုလက်လွတ်ထားရတယ်ရူရီကာကိုအလွတ်နဲ့လက်လွတ်ထားရတယ်အဲ့ဒီရှေ့ကယာဒီမှာအပါလဲဒီကျွန်တော်တို့ဒါဇူးမားကိုလက်လွတ်ထားရတယ်ဆိုတော့အနည်းဆုံး3ယောက်လောက်ကိုလက်လွတ်ထားရတယ်ပေါ့ချယ်ဆီတင်းရဲ့ဘက်ကစန်တဘက်နေရာမှာဆိုတော့အခါကျတော့လက်ရှိမှာသူတို့ပြန်ပြီးတော့ခေါ်နိုင်ဖို့လိုတယ် SPLU ကတယောက်တည်းကိုပဲသူတို့ကကျင်တော့တယ်ဒါတော့မှဘာစီကလိုချင်နေသေးတာသူတို့ပြောချင်တာကချယ်ဆီတင်းရဲ့ဘက်ကနော်ကူလီဘာလီကိုရလို့ရှိရင်တော့မှနောက်ထပ်တယောက်ခေါ်ဖို့တွေကျူးပန်းရအောင်ပါပါဒါပေမဲ့လက်ရှိလိုတင်မှာသူတို့ဘက်ကခေါ်ဖို့အတွက်နှိစက်နေပါတယ်ဆိုတော့ကူလီဘာလီကချယ်ဆီတင်းရဲ့ခန်းစဉ်မှာအများကြီးပို့ပြီးတော့ကောင်းမွန်တဲ့နော်ဒါခြေစွမ်းနေပြသနိုင်မလို့ဒါတရားတော့ရှိတယ်ပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ imminent ကိုအရေးတွေးပြီးွားတဲ့ကစားမတယောက်ဖြစ်တယ်။တကယ်တော့သူ့အနေနဲ့ပေါ့နော်ဒါနာပိုလီတဲ့ပိုကောင်းတဲ့ကလပ်တင်းကိုသွားကစားသင့်နေတာကျွန်တော်ကြားပါပြီ။နော်တရားလွန်ခဲ့တဲ့ဒါနှစ်နှစ်သုံးနှစ်လောက်ခရေကပေါ့နော်ပရီးမီယာလိဂ်ကလပ်တင်းကြီးအများကြီးကလိုချင်ရတာအဲ့ဒီတုန်းကနာပိုလီတဲ့ဘက်ကတန်80တွေပါလေရှောက်တက်မှတ်တာဗျာသိတယ်မလား။ဆိုတော့ဘယ်သူမှမခေါ်ဘူး။လက်ရှိသူ့ရဲ့အသက်30နှစ်ရောက်တဲ့အခါမှာတော့ယူရိုတန်40လောက်နဲ့ချယ်ဆီတင်းရဲ့ဘက်ကရသွားနိုင်မယ်နေထားပါ။နော်ဒါနာပိုလီတင်းရဲ့ဘက်ကလည်းယူရိုတန်40နဲ့လက်ခံဖို့ရှိတယ်ဆိုတော့မကြာခင်အချိန်အနည်းငယ်တော်တွေမှာချယ်ဆီတင်းရဲ့ဘက်ကဒီအပြောင်းအရွှေ့ကိုအပြစ်သက်နိုင်ဖို့အတွက်ရှိတယ်ဗျာနော်ဆိုတော့နာပိုလီကနောက်ခံကစားမဖြစ်သူကူလီဘာလီကိုချယ်ဆီတင်းရဲ့ဘက်ကခေါ်နိုင်တော့မယ်တောမဲတူချေအတွက်တော့ဒီနေရာဒီအပြောင်းအရွှေ့ပြင်ဆင်မှုပြုလုပ်ဖို့ကြိုးပမ်းနေရတဲ့နေရာမှာသူတို့ဘလူးမန်ကိုအဆင်မပြေဘူးပေါ့အထူးသဖြင့်တော့ရာဖင်ညာကိုခေါ်ဖို့တွေသူတို့ကြိုးပမ်းနေရာဖင်ညာကိုခေါ်ဖို့ကြိုးပမ်းနေနေရာမှာကစားမကဘာစီလိုနာကိုရွေးသွားတယ်ပေါ့နော်ဆိုတော့ဒီ Raheem Sterling ကိုခေါ်ဖို့နော်ဒါခေါ်နိုင်ခဲ့တယ်ဆိုပြီးမြဲလက်ရှိလိုတဲ့မှာ Sterling နဲ့ပတ်သက်ပြီးတော့လေတိတ်ပြီးတော့ဟိုပြည်ပရိသတ်ရဲ့ဘက်ကလည်းသဘောမကျကြသလိုပေါ့နော်တိုက်စစ်ကအားဖြစ်ရမှာကတိုက်စစ်မှုစစ်စစ်နေရာမှာ Sterling ကိုအားဖြစ်လိုက်လို့ဆိုပြီးတော့ဝေဖန်ခံရတဲ့အနေအထားမျိုးတွေမှာလက်ရှိတကယ်တကယ်ကိုလိုအပ်တဲ့နေရာမှာအရည်သွေးမြင့်တဲ့ကူလီဘာလီကိုကစားမမျိုးနဲ့အစားထိုးနိုင်မှာဖြစ်တဲ့အတွက်ခြေရှိတဲ့အတွက်တော့အဲ့ဒီအပြောင်းအရွှေ့က imminent ကိုဝမ်းသာကြလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ Fabrizio Romano ရဲ့ပြောကြားချက်အရကူလီဘာလီကိုခြေရှိတဲ့ဘက်ကခေါ်နိုင်ဖို့နော်ခေါ်နိုင်တော့မှာပါလာဇီယိုတင်းတဲ့ကြားမှာသူတို့တွေဒါနှစ်ဖက်တင်းကြသဘောတူညီမှုရပြီဆိုတာနဲ့ဒီအပြောင်းအရွှေ့ကပြီးသွားပါပြီလက်ရှိချယ်ဆီနဲ့ဟောဒါလည်းဒီကူလီဘာလီရဲ့ကြားမှာဆိုရင်ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေ
ရရှိခဲ့ပါပြီ2029ခုနှစ်ထိတက်တန်းတူเนาะဒါစာချုပ်ချုပ်ဆိုသွားမှာဖြစ်တယ်လို့ကူလီပါလီကိုတရာဒီကိုเนาะဒါ10တန်းခန့်ဒီပြီးသွားမှာပါတရာဒီကို10တန်းခန့်ဒီပြီးသွားမှာပါဆိုတဲ့အခါကျတော့ဒါဟာချက်စီတူနဲ့ imminent ကိုကောင်းမွန်တဲ့အပြောင်းအရွှေ့လို့ကျွန်တော်တို့ပြောလို့ရတယ် okay ဆိုတော့ဒီချက်စီတင်ပြည်သက်တွေဘယ်လိုများလဲကူလီပါလီကကလပ်တူနဲ့မှန်ကန်တဲ့အားပြမှုဖြစ်မယ်လို့ထင်တာ comment ဒီမှာဝေမချက်ပြီးသွားခဲ့ဘူးမျှော်လင့်ပါတယ်ကြည့်ရှုအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးများတင်ပါတယ်